ပါရှင်။တနင်္သာရီနေ့စဉ်သတင်းအစီအစဉ်ကနေကြိုဆိုလိုက်ပါရစေ။ဒီအစီအစဉ်ကိုတဝဲဝက်အဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါ။ဒီကနေ့တင်ဆက်ပေးမယ့်အကြောင်းအရာတွေကတော့မောရဝတီရေတပ်ကဖမ်းထားတဲ့ကံပေါက်ဒေသခံတအူးကိုတဝဲထောင်ကိုပို့လိုက်တဲ့သတင်း။စစ်မှုထမ်းရှောင်လာတဲ့မြန်မာတအူးထိုင်းထီဘတ်6တန်းပေါက်တဲ့သတင်း။ထောက်ပို့ထီပထမစု73,500ကိုမြိတ်ခရိုင်ကရဲဘော်တအူးစွတ်ခူးရရှိခဲ့တဲ့အကြောင်းမွန်ပြည်နယ်မှာလုံခြုံရေးတင်းကျပ်ပြီးတကောင်စီရင်ကောက်တဲ့အခြေအနေမြိတ်မြို့ပေါ်မှာစိုက်ကစီးသွာလာချင်းရိုက်နှက်ခံရမှုတွေကြုံလာရတဲ့သတင်းနဲ့တနင်္သာရီမြို့နယ်မှာစစ်ကောင်စီစစ်ကြောင်းမိုင်းဆွဲတိုက်ခိုက်ခံရတဲ့အကြောင်းစတဲ့သတင်းတွေကိုတင်ဆက်ပေးသွားမှာပါ။ရေပြူမြို့နယ်ဇာတိကျေးရွာကအသက်20ခန့်ရှိတဲ့ကိုတန်းထိုက်ကိုစတေမာလာနှောင်းပိုင်းမှာဒဝဲအချင်းထောင်ကိုပို့လိုက်ပြီလို့ဒေသခံတွေကပြောပါတယ်။ကံပေါက်တိုက်နယ်ဖောင်တော်နယ်ဇာဒီယွာလမ်းပိုင်းမှာစိုက်ကစီးလာတဲ့ကိုတန်းထိုက်ကိုကင်းပုံဝတ်နေတဲ့စစ်ကောင်စီတပ်ဖွဲ့ကဩဂုတ်လ4ရက်မှာဖမ်းဆီးခဲ့တာပါ။ကိုတန်းထိုက်ရဲ့လက်ကင်ဖုန်းကိုစစ်ဆေးရမှာပြည်သူ့ကာကွယ်ရေးတပ်နဲ့ဆက်ဆက်မှုရှိလို့ဖမ်းဆီးခဲ့တာဆိုပြီးဇာဒီကျေးရွာအုပ်ချုပ်ရေးမှူးကမိသားစုကိုပြောဆိုခဲ့ပါတယ်။သူ့ကိုဘလို့ပုံမှန်တွေနဲ့တရားစွဲဆိုထားတယ်ဆိုတာကိုတော့မသိရသေးပါဘူး။ဩဂုတ်လအလယ်ပိုင်းကဖောင်တော်ရွာမှာအဖမ်းခံရတဲ့ကိုဇေယျဦးနဲ့ကိုသိန်းမြင့်လင်ခေါ်ကိုစုကန်တို့နှစ်ဦးကိုလည်းမောရောက်တီရစ်တက်ကအောက်တိုဘာလ4ရက်အထိဖမ်းဆီးစစ်ဆေးနေဆဲဖြစ်တယ်လို့သိရပါဗျ။2024ခုနှစ်ထဲမှာမောရောက်တီရစ်တက်ကဖမ်းဆီးပြီးအကြမ်းဖက်မှုတိုက်ဖျက်ရေးဥပဒေပုံမှားတွေနဲ့တရားစွဲဆိုထောင်ချထားတဲ့ကံပေါက်ဒေသခံ10ဦးအထိရှိပါဗျ။မြန်မာနိုင်ငံကစစ်မှုထမ်းရှောင်လာတဲ့လူငယ်တဦးဟာအော်တိုဘာလာတရက်နေ့ကဖွင့်လှစ်တဲ့ထိုင်းထီအမြင့်ဆုံးစုဖြစ်တဲ့ဘတ်6တန်းထီစုပေါက်ခဲ့တယ်လို့ AAC မဟာမိတ်အဖွဲ့ထံကနေသိရပါဗျ။စစ်မှုထမ်းမှုအမည်စင်းပါလာတာကြောင့်ထိုင်းနိုင်ငံကိုတင်းရှောင်လာတဲ့အဲ့ဒီမြန်မာနိုင်ငံသားဟာကချနဘူလီခရိုင်ကဆောက်လုပ်ရေးလုပ်ငန်းခွင်တစ်ခုမှာအလုပ်လုပ်ကင်ခဲ့ပါဗျ။ထိုင်းနိုင်ငံမှာတရားမဝင်အလုပ်သမားတွေကိုဖမ်းဆီးနှိမ်နှင်းရေးရပ်ပေါင်း120စီမံချက်နဲ့လိုက်လံဖမ်းဆီးမှုတွေများနေတဲ့အချိန်မှာအလုပ်ကထွက်လာပြီးတောထဲမှာရှောင်နေခဲ့ရပါဗျ။ပလိတ်ဖမ်းမှကြောက်လို့တောထဲမှာသွားပုံးနေတဲ့အချိန်ထီလက်မှတ်3ဆောင်လာရောက်တာကိုသူကတစ်ဆောင်ကိုဝယ်ယူထိုးခဲ့ရကနေကန်ထူးခဲ့တာလို့ AAC အဖွဲ့ဒါရိုက်တာကပြောပါဗျ။အော်တိုဘာလ1ရက်မှာဖွင့်လှစ်တဲ့ထိုင်းထီကနန်း18665 6လုံးတိုက်ပထမစုကိုမွန်ပြည်နယ်ကနေစစ်မှုထမ်းရှောင်လာတဲ့အဲ့ဒီလူငယ်ကကန်ထူးခဲ့တာဖြစ်ပါတယ်။ထိုင်းထီပေါက်သူက AAC မဟာမိတ်အဖွဲ့ကိုအကူအညီတောင်းလာလို့စုငွေထုတ်ယူပေးခဲ့တာဖြစ်ပါတယ်။ AAC အဖွဲ့ဟာထိုင်းထီပထမစုကိုကူညီထုတ်ယူပေးနေတာဟာအခုတစ်ချိန်နဲ့ဆိုရင်48ဦးရှိနေပြီလို့သိရပါတယ်။နောက်ပြီးတော်လိုင်းရင်အင်အားစုရန်ပုံငွေအတွက်ရောင်းချနေတဲ့ထောက်ပို့ထီပထမစု73,500ကိုပြည်သူ့ကာကွယ်ရေးတပ်မတော်မြိတ်ခရိုင်တရင်တက်ကရဲဘော်တို့စွတ်ခူးရရှိခဲ့တယ်လို့အဲ့ဒီတရင်ရဲ့ပြန်ကြားရေးတာဝန်ခံရဲဘော်အာနိုးကပြောပါတယ်အခုနှစ်ဇန်နဝါရီလကနေစက်တင်ဘာလအထိတစ်လတစ်ကြိမ်ပုံမှန်ဖွင့်လှစ်ရောင်းချပေးနေတဲ့ကိုးကြိမ်မြောက်73,500ပထမစုကိုအဲ့ဒီရဲဘော်ကရရှိခဲ့တာပါရောင်းမကုန်တဲ့ထီလက်မှတ်ကိုရဲဘော်တွေကသူတို့ရဲ့မုတ်ဖိုးထဲကနေဝယ်ယူအားပေးရကနေပထမစုပောက်ခဲ့တာလို့ရဲဘော်အာနိုးကပြောပါတယ်ထီတစ်စောင်တန်မိုးကငွေကျပ်2,000ဖြစ်ပြီးနှစ်ရက်နေ့တိုင်းထီဖွင့်လှစ်ပါတယ်ထိုင်းထီလိုပဲဘောလုံးလေးတွေကိုလှိပ်ပြီးပေါင်မဲကနန်း6လုံးကိုမဲ၌ရွေးချယ်ပေးတာဖြစ်ပါတယ်ပထမစု73,500ဒုတိယစု73,500တတိယစု73,300ငါးသိန်းစုက4စုတသိန်းကျပ်က89စု5,000ကျပ်က928စုကိုလစဉ်ချင်းမြင့်ပေးနေတယ်လို့သိရပါတယ်တနင်္သာရီတိုင်းမှာကျပ်တောင်းကနန်းစုတွေပဲပေါက်လေရှိပြီး73,500စုကိုစွတ်ခူးရရှိတာဟာပထမဆုံးဖြစ်တယ်လို့ရဲဘော်အာနုကပြောပါတယ်မွန်ပြည်နယ်မှာဆေးရပြိပခဖြစ်ပွားမှုနဲတဲ့မြို့ပေါ်ရက်ွက်နဲ့ကြေးရွာတွေမှာအော်တိုဘာလတရက်ကစပြီးလုံခြုံရေးအင်အားအပြည့်နဲ့စစ်ကောင်စီအဖွဲ့တွေကတကောင်စင်းကောက်ယူနေပါတယ်မြို့အဝင်အထွက်လမ်းဆောင်လမ်းခွားနဲ့ရက်ွက်ကြေးရွာတွေကိုလုံခြုံရေးတင်းကျပ်ထားပြီးစစ်ဆေးမှုတွေလည်းလှုပ်ဆောင်နေတယ်လို့ဒေသခံတွေကပြောပါတယ်တကောင်စင်းကောက်ယူရေးအဖွဲ့ကိုစစ်ကောင်စီတပ်ရဲတပ်ဖွဲ့ပြည်သူ့စစ်အဖွဲ့နဲ့ပြည်စောတိအဖွဲ့တွေကလက်နက်အပြည့်စုံနဲ့လုံခြုံရေးယူပေးထားတယ်လို့သိရပါတယ်မော်လမြိုင်ချောင်းဆုံမှုတုံတန်ဖြူစီရမြို့နယ်အတွင်းမှာရှိတဲ့ရက်ွက်ကြေးရွာတွေမှာတကောင်စင်းကောက်ယူခဲ့ပြီးစေရေးပြိပခပြင်းထန်နေတဲ့ရေးတထုံဘီလင်ကြိုက်ထူကြိုက်မြောမြို့နယ်တွေမှာအခုလက်ရှိဆက်ပြီးကောက်ခံနေတယ်လို့ဒေသခံတွေကပြောပါရယ်စစ်ကောင်စီကပြည်လုံးကျွတ်တကောင်စင်းကိုအော်တိုဘာလ1ရက်နေ့ကနေ15ရက်နေ့အထိကောက်ယူမှာဖြစ်ပါတယ်ရှေပြေးလူရည်စင်းကိုဒီဇင်ဘာလမှာထုတ်ပြန်သွားမယ်လို့လည်းကြေညာထားပါရယ်
ညမျိုးပေါ်မှာစိုက်ကယ်စီးသွားလာသူတွေအရိုက်ခံရမှုနှစ်ကြိမ်ထက်မနည်းဖြစ်ပွားခဲ့တယ်လို့ကယန်ကန်ရှင်ရဲ့မြို့ကန်တချို့ကပြောပါတယ်။အော်တိုဘာလ3ရက်နေ့လယ်ပိုင်းကတပ်ပြင်းရက်ပြီးတော့သာဖုန်ကြီးကြောင်းအလူခံမန်တဲ့အနေမှာမြို့သမီးတူဦးစီးလာတဲ့စိုက်ကယ်ကိုအမျိုးသားတူဦးကဒုံနဲ့လှမ်းရိုက်ခဲ့တယ်လို့ကယန်ကန်ရှင်မြို့သမီးကသူ့ရဲ့လူမှုကွန်ရက်စာမျက်နှာမှာရှင်းတာထား
Eri lambai ma tau kain tua la ni de miu ta te ugo ma cha khana tu ya le shi de lu miu ga ni ga pyo ba de. Sate ma la na sa tong ya ka le nye miu lu tong gong pisi a yao saan ta khu ga. A miu ta mi a yao wun na ta u saan ka ne pisi tua po re che. A nao le ye mi pwai ma tau ne yai na ta go khan khaya de lu ni sa tu re ga pyo ba de. Yai na tu re ha pisi lu re pong zan miu ma hau be sa chao ni de pong zan miu pite lu miu ga ni ga pyo ba de. A yin ga le nye miu ma a ya chao si chao bi. ဒါခုတ်မှုရိုင်းနှက်မှုတွေကိုရန်ဖန်ရန်ခကြားရလေရှိတယ်လို့သိရပါဗျ။တနင်္သာရီမြို့နယ်ဘလမွန်ကျေးရွာအုပ်စုညောင်မင်ကုန်းရွာနယ်ရန်ဖို့ကျေးရွာဘက်ကိုစစ်ကြောင်းထိုးလာတဲ့စစ်ကောင်စီတပ်စစ်ကြောင်းကိုအော်တိုဘာလ၂ရက်မှာမြိတ်ပကဖတနင်္သာရီပကဖတနင်္သာရီယုံမကကွေတပ်ဖွဲ့တွေကမိုင်းဆွဲတိုက်ခိုက်ခဲ့ပါတယ်။အဲ့ဒီတိုက်ခိုက်မှုမှာစစ်ကောင်စီတပ်ဖက်ကထိခိုက်သေးဆုံးမ
အခုလိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်မြန်မာပြည်သူအပေါင်းတို့ကိုရော့စိတ်ပါကျန်းမာချမ်းသာကြပါစေကပေးမျိုးမျိုးကနေလည်းအမြန်ဆုံးလွတ်မြောက်နိုင်ပါစေလို့ဒဝဲဝက်အဖွဲ့သားတွေကဆုမွန်ကောင်းတောင်းလိုက်ပါတယ်ရှင်